မှပါခင်ဗျာ Chess မာလူ Channel ကနေပြီးတော့ကြိုဆိုပါတယ်ဒီနေ့မှာတော့ The First World Chess Championship 1886 Match ရဲ့ Game Sets ကို Review လုပ်သွားပါမယ် chessgames.com မှာရေးရတာတော့ဒီ Steinitz နဲ့ Squadoro ရဲ့ Match ကပထမဆုံးအနေနဲ့ New York မြို့မှာကစားမှာဖြစ်ပြီးတော့တရားရောက်က၄ပွဲနိုင်တဲ့အထိကစားမယ်လို့ဆိုပါတယ်အဲ့လိုမျိုး၄ပွဲနိုင်သွားပြီဆိုတာနဲ့ဒုတိယမြို့ဖြစ်တဲ့ St. Louis ကိုပြောင်းစားကြမယ်လို့တဝတူရရဲ့လို့ဆိုပါတယ်အဲ့လိုနဲ့ပဲ game fight အပြီးမှာတော့စူဂါတော့၄ပွဲနိုင် Steinitz က၃ပွဲနိုင်နဲ့အဲ့လိုမျိုးတစ်ဖက်က၄ပွဲနိုင်သွားပြီဖြစ်တဲ့အတွက်ကြောင့်မလို့သူတို့နှစ်ယောက်ကဒုတိယမျိုးဖြစ်တဲ့ St. Louis မှာပြောင်းစားခဲ့ကြပါတယ်အခုလိုမျိုး Steinitz ကစူဂါတော့ကို 4-1 နဲ့ရှုံးနိမ့်နေရဲ့အခြေအနေကနေပြီးတော့ပြန်လာနိုင်မလားဆိုတာကိုတော့ကျွန်တော်တို့ဒီပွဲလေးမှာစက်ကြည့်ပါမယ် game six မှာတော့ Steinitz ကဖြူကားကစားပြီးတော့နောက်ဘက်ကစူဂါတော့ကစားရပါတယ်ပေါ်ရဲစားကြည့်မယ်ဆိုလို့ရှိရင် e4 e5 knight f3 knight c6 bishop b5 Steinitz က၄ပွဲမြောက်မှာတော့ကစားခဲ့တဲ့လိုမျိုးပဲ Spanish opening ကိုရွေးရပါတယ် knight f6 စူဂါတော့ Berlin defense နဲ့တုံ့ပြန်လာတယ် second side knight takes e4 rook e1 knight d6 ဒီဘက်က bishop ကိုစားမယ်ချိန်ထားပါတယ် Knight is e5 ဖြူအားသူ့ဘက်လျှောက်ကိုစားခြင်းစားစားလို့ရှိရင်မြင်းနဲ့အနက်မြင်ကိုစားပြီးတော့နောက်ကရထားနဲ့ဖွင့်ချက်လုပ်မယ်ဆိုပြီးတော့ချိန်ရောက်ထားပါတယ် Knight is e5 ဒီနောက်မှာတစ်ခုရှိတာခုနကပြောလိုမျိုးဘက်လျှောက်ကိုသွားစားလို့မရပါဘူးအဲ့လိုဆိုလို့ရှိရင်ဒီခါလေးတန်းရှုံးသွားပါလိမ့်မယ်အဲ့လိုမျိုးမြင်းနဲ့မြင်းကိုစားပြီးတော့ဖွင့်ချက်လုပ်လိုက်မယ်ဆိုလို့ရှိရင်ကွင်းကိုပါတိုက်ထားရတဲ့အတွက်ကြောင့်မလို့ကွင်းရမှာပါပေါ်ပြန်ကြည့်မယ်ဆိုရင်တော့ဒီနေရာမှာ knight takes e5 rook takes e5 check bishop e7 knight c3 ရှေ့တပွဲအကျော်မှာတော့ Steinitz ကဒီနားလောက်မှာ bishop f1 ဆိုပြီးတော့ bishop ကိုနောက်ဆုတ်ခဲ့ပါတယ်အခုပွဲမှာတော့ငင်းနဲ့ဒါတက်ပြီးတော့ bishop ကိုလှမ်းထောက်ထားတယ် castle side bishop d3ဒီနားမှာနောက်ထပ်လုပ်လို့ရတဲ့ move တကူကတော့ဒီပွဲမြောက်တော့ကစားခဲ့တဲ့ပုံစံမျိုးပဲ bishop ကို f1 ထိနောက်ဆုတ်ခွဲရပါတယ်။နောက်လည်းကြမှာပွန်းနေတက်ပြီးတော့မှ bishop ကိုပြန်ထုတ်ဖို့လုပ်မယ်။အဲ့လိုကစားလဲဖြစ်ပါတယ်။ပွဲထဲမှာတော့ bishop d3 ဆိုပြီးတော့ပြောင်းစားရပါတယ်။ဒီ move ရဲ့ရည်ရွယ်ချက်ကတော့ king side ကိုတိုက်ရိုက်ချိန်လိုက်တာပါ။နောက်လည်းကြလို့ရှင်ဒီ b ပွန်းကိုရှေ့တစ်ခွက်တက်ပြီးတော့ queen side ဖြစ်ရင်ခတ်တူလုပ်မယ်။bishop နှလုံးနဲ့ဒီ king side ဘက်ခြမ်းကိုနှကောင်ပြူးကြီးနဲ့ pressure ပေးမယ်ဆိုပြီးတော့ပြင်ထားပါအားနေကြတခုအနေနဲ့ကတော့အခု move ကသူ့ရဲ့ဒီပွန်းကိုပိတ်လိုက်လို့ဖြစ်သွားပြီးတော့နောက်လည်းအိမ်မှာဒီပွန်းကချက်ချင်းတက်လို့ရမှာမဟုတ်ပါဘူး bishop f6 ရထားကိုတိုက်တယ် rook e3 ဒီနားမှာရထားကိုနောက်ကို e1 ထိနောက်ပြန်ဆုတ်လဲရပါတယ်ဒါပေမဲ့ Steinitz က e3 ကိုနောက်ဆုတ်ပါတယ်။ရွေးချက်ကတော့ဒီ third threat ကနေပြီးတော့အနောက်ကင်းဆိုင်ဘက်ခြမ်းကိုရထားနဲ့လိုက်ချိန်ဖို့လို့ယူဆရပါတယ်။ Jesus ခုနကပြောလိုမျိုးအကွက်တွေကိုရှောင်ဖို့ရယ်ဒီ bishop ရဲ့ဓာတ်ကွန်းတွေကိုပိတ်ဖို့ရယ်အတွက်အနောက်ကတခါရဲ Jesus တက်ပြီးတော့ကစားလိုက်ပါတယ်။နောက်ပြီးတော့လိုအပ်လို့ရှိရင်သူ့ရဲ့ dark square bishop ကိုဖျင်ခတ်တို့ပြန်လုပ်မယ်ဆိုပြီးတော့ပြင်ထားတယ်။ b3 အဖြူကသူ့ရဲ့ငကိုပလန်တိုင်းပဲ The Square Bishop ကိုဖျင်ခတ်တို့လုပ်ဖို့ပြင်ပါတယ်ထူးကြပဲဒီနားလေးမှာကွန်တာပိုကောင်းတဲ့အကွက်တစ်ကွက်ရှိသေးရဲ့ဆိုပြီးတော့ပြပါတယ်အဲ့ဒါတော့ knight d5 ဆိုပြီးတော့ခုံတာပါငင်းကိုစန်တာကိုပို့လိုက်တယ်ကွင်းဆိုင်ဘက်ခြမ်းမှာအနောက်ရဲ့အကောင်တွေပိတ်မိနေအောင်ခွင်ကောင်းယူပြီးတော့ဇော်စီပဲဒီ Bishop ကိုကောက်ချိန်လိုက်တာပါအဲ့ခါကျရင်ဖြစ်နိုင်တဲ့ရွှေကွက်တရBishop d4 knight e7 check genji 7 knight takes e8 အဲ့လိုမျိုး bishop နဲ့မြင်းနဲ့လဲပြီးတော့ bishop ပဲခြံကစားမယ် rook takes e8 အဲ့လိုတွေကစားဖြစ်နိုင်တယ်လို့ပြောပါတယ်ဒီနားမှာတခုရှိတာအနက်အနေနဲ့ bishop နဲ့ရထားကိုလာစားခဲ့မယ်ဆိုလို့ရှိရင် knight takes d6 ဆိုပြီးတော့မြင်းကဆက်ပြီးတော့စားလို့ရပါတယ်အဲ့ခါကြလို့ရှိရင်အကောင်သာရမှာပါဘာလို့လဲဆိုတော့ bishop takes f2 check king
10 days at 2, when I say check, night at 5 check, 7 days at 5. အဲ့လိုဆိုလို့ရှိရင်ဖြူဘက်ကကွင်းရယ်ပျောက်နှလုံးရယ်ယထားရယ်ကြမ်းမယ်။နဘက်ကကြတော့ကွင်းရယ်ယထားနှလုံးရယ်ကြမ်းမယ်။ဖြူကအကောင်အများကြီးတာပါလိမ့်မယ်။ဝဲပြန်သွားကြည့်မယ်ဆိုရှင်တော့ခုနကပြတဲ့နည်းနည်းရှုပ်တဲ့95ဆိုရဲ့ရွှေခွက်လေးကိုယူပါမရွှေခဲ့ပါဘူး။ရိုးရှင်းမဲ့ B3 တက်ထားရယ်။ Rookie 8ဒီနားမှာလည်းကွန်တာက Rookie 8မရွှေပဲနဲ့ B7 တက်တာမျိုးကပိုကောင်းတယ်လို့ပြောပါရယ်။အဓိကရွယ်ချက်ကတော့ဒီ Queen Side ဘက်ထမ်းမှာနည်းနည်းပိတ်မိနေတဲ့အနက်အကောင်လေးကို develop လုပ်ဖို့ပါ။ပွဲထဲမှာတော့ Rookie 8ဆိုပြီးရွှေ့လိုက်ပါရယ်။အဲ့ဒီခါကျတော့နက်ကသူ့ရဲ့မထုတ်ရသေးတဲ့အကောင်လေးကိုမထုတ်ပဲနဲ့ထုတ်ပြီးသားအကောင်လေးကိုသွားပြီးတော့လဲဖို့လုပ်လို့ဖြစ်သွားပါရယ်။တိတ်မကောင်းလို့ဆိုပါရယ်။ Queen က3ဖြူအား FIR နေပြီးတော့ Queen ကိုထုတ်ပြီး pressure ပေးရယ်။ Bishop G5 ရထားကိုချိန်နေ။ Rook takes E8 check သူကပဲဒီနေရာလေးမှာကုန်တာဒီရထားကို sacrifice လုပ်လိုက်လို့ရရယ်ပြောပါရယ်။ဒီနေရာမှာအကောင်းဆုံးရွှေ့ခွက်အနေနဲ့ Bishop A3 ဆိုပြီးရွှေ့လို့ရအပြောပါတယ်။အဲ့ခါကြလို့ရှင် Rookie 6ဆိုပြီးရွှေ့မှာပဲ position က equal လောက်ထိန်းထားနိုင်မယ်လို့ပြောပါတယ်။အဲ့ဆိုလို့ရှင်တကယ်လို့ရထားနဲ့ Bishop နဲ့လဲလိုက်ရင်ဘာဖြစ်သွားမလဲ။အဲ့ခါကြလို့ရှင် F6 E3 ပြန်စားမယ်။ F5 ကိုဖွင့်ချလိုက်မယ်။ F5 Rook F1ဖြူအားရထားရဲ့မိုင်နာပီစီရဲ့လဲထားပြီးတော့အကောင်နှိမ့်နေရဲဆိုပေမဲ့လည်း development မှာအများကြီးတာပြီးတော့သူ့ရဲ့ bishop တွေကအရန်ကိုတွက်လန့်နေရဲ့ငင်းရလဲ center ကိုခုန်တက်လာပြီးတော့တိုက်စစ်ကိုကူလို့ရတယ်။ဒီကွင်းနေရထားရရလဲဒီ FIR နေပြီးတော့ pressure ပေးရတယ်။ Knight of 7 bishop takes F5 knight E5 လို့ရေးကစားပြီးတော့ဖြူအားအသာရလိမ့်မယ်ပြောပါတယ်။ဝရရပြန်သွားကြည့်မယ်ဆိုလို့ရှင်တော့ဒီနေရာမှာဖြူကရထားနဲ့ bishop နဲ့လဲမခံမဲနဲ့ rook takes e8 check ဆိုပြီးတော့စားရတယ် knight takes e8 နောက်ကသူ့ရဲ့မြင်းနဲ့ပြန်စားတာပါတယ်ရွယ်ချက်ကတော့နောက်လက်အိမ်မှာ d5 တက်ဖို့အတွက်ပြင်တာပါမြင်းနဲ့စားလိုက်ခြင်းအပြင် d4 ရဲ့ရှေ့ရနေဖယ်လိုက်လို့ဖြစ်သွားပါတယ်ဒီမြင်းကိုကြုံလို့ရှင်ဒီဘက်ချမ်းကနေဖီးရင်ကတ်တို့လောက်ပြီးထုတ်လဲရပါတယ်Bishop B2 C6 ဒီနားမှာကြုံလို့တခုပြောရမယ်ဆိုရှင် Bishop B2 ရွှေ့လိုက်တာ D2 မှာရှိနေတဲ့ပုံကိုထိုးကျွေးလိုက်လို့တော့ဖြစ်သွားပါတယ်။ဒါပေမဲ့ဒီနေရာမှာအနက်ကဒီပုံကိုလာစားရင်မကောင်းပါဘူး။အကွက်ကတော်တော်နှိမ့်သွားပါလိမ့်မယ်။ Development မှာတော်တော်ကြီးနောက်ကျနေတဲ့အချိန်မှာအခုလိုမျိုးပုံကိုသွားမှတ်ပြီးစားလိုက်မယ်ဆိုလို့ရှင်အဖြူကအများကြီးတာဝါမှာပါ။အဖြူ Bishop တရားနဲ့ကင်းဆိုင်ပတ်ချမ်းကိုတိုက်ရိုက်ချိန်ထားနိုင်ပြီးတော့အနက်ရဲ့ကောင်တွေကကွင်းဆိုင်ပတ်ချမ်းမှာပိတ်မိနေရယ် position မှာဖြူအများကြီးတာပါတယ်ဝဲပြန်ကြည့်မယ်ဆိုရင်တော့ဒီနေရာမှာ C6 ဆိုပြီးတော့တတ်ထားတယ်နောက်လဲကြလို့ရှင် D5 တက်ပြီးတော့ center ကို control လုပ်မယ်ဆိုပြီးတော့ပြင်လာပါ knight E4 bishop E7 queen E3 queen E3 ရွှေ့တာကတော့နောက်ကြုံလို့ရှင်D4 အကွက်ကိုလာပြီးတော့ Queen ရဲ့ Bishop ရဲ့နှလုံးထပ်ပြီးတော့ Battery နဲ့ဒီ A1 H8 Diagonal E ကိုလှမ်းချိန်မယ်ဆိုပြီးတော့လှုပ်ထားပါ D5 Queen D4 ခုနကပြောလိုပဲဒီ A1 H8 Diagonal E ရနေ Queen Bishop နှလုံးထပ်တယ် G7 နဲ့ H8 အကွက်တွေကိုလှမ်းချိန်ထားပါတယ်လောဆယ်မှာတော့ G7 ကမြင်းနဲ့ကာရရဲ့အတွက်ကြောင့်မလို့ဒီ H8 အကွက်ကနေ Main Map Threat တော့ရှိပါတယ်SS အနက်ကမတက်နိုင်တော့ဘဲနဲ့ပုံလေးနဲ့တက်ကြတယ် Knight G3 Bishop E6 Rook E1 ခု position မှာဒီရွှေဘက်ကတော်ကောင်းတဲ့ရွှေဘက်ပါဘာလို့လဲဆိုရှင်တော့တခုတည်းသော open file ဖြစ်တဲ့ E file ကိုရထားနဲ့ကောက်ပြီးတော့နေရာယူလိုက်တာပါလောဆယ်မှာ E set မှာရှိနေတဲ့ Bishop ကိုစားမဲ့ချိန်ထားတယ်အဲအကောင်လေးကိုပြန်ကြည့်လို့ရှင်ညာတော့နဲပက်စစ်ဖြစ်နေရတွေ့ရပါလိမ့်မယ်သူဖြင့်ဒီထောင်စုံထဲမှာပိတ်မိနေရရထားဆိုလို့ရှင်လဲ develop လုပ်ဖို့ဆိုရှင်တော်လေးအချိန်ကြာအောင်ပါပါ knight g7
ကျွန်တော်တို့ဒီညမှာ97စာတမ်းရွှေပဲနဲ့C53B ရောဝင်းဝတက်တိုက်တင်တယ်ပြောပါတယ်အဲ့ခါကြလို့ရှင်ဝင်းကြီး3 97အဲ့လိုတွေရွှေတာပိုကောင်းလိမ့်မယ်လို့ပြောပါတယ်ဝဲထဲမှာတော့97ဆိုပြီးတစ်ခါတန်းတက်တယ်ဒီနေ့သားမှာကြည့်မယ်ဆိုလို့ရှင်ဖြူမှာအားသာချက်တစ်ခုရှိပါတယ်အဲ့ဒါတော့ခုနကပြောတဲ့ E5ကိုသူ့ရထားနဲ့နေရာယူရပါဘယ်တော့နိုင်ရဖို့အတွက်ဆိုလို့ရှင်ကတစ်ဖက်ကအားနဲ့ချက်တစ်ခုရှိုံနဲ့ကိုယ့်ဘက်ကအားသာချက်တစ်ခုရှိုံနဲ့နိုင်ရဖို့ကခဲရင်တက်ပါတယ်ဂျိုင်ဘက်မှာအားနဲ့ချက်တစ်ခု weakness တစ်ခု position မှာရှိနေမယ်ဆိုလို့ရှင်သူ့နောက်ထပ် weakness တစ်ခုထပ်ပြီးတော့ပေးမှာပဲ position မှာပို့ပြီးတော့ဒါရရလေးရှိပါတယ်ဒီဥစ္စာကိုတော့ principle of two weakness ဆိုပြီးတော့ခေါ်ပါတယ် အဲ့လိုမျိုးအားနာချက်နှစ်ခုဆိုလို့ရှင်တော့ထိရအရန်ခတ်သွားပါလိမ့်မယ်အနက်အနေနဲ့အခုလိုမျိုး E5 မှာ open file ပေးရတဲ့အားနာချက်တခုပဲဆိုလို့ရှင်ကထိနာဖို့ကလွယ်ပါတယ်ဘာလို့လဲဆိုတော့နောက်လက်ကြရင်ကွင်းထုတ်မယ်တခြားနဲ့ E5 ကနေပြီးတော့ challenge လုပ်မယ်အိန္ဒိယပြင်တံပြန်ကစားလို့ရနိုင်ပါတယ်ဘယ်ပြန်ကြည့်မယ်ဆိုလို့ရှင်တော့ဒီနေရာမှာဖြူက expose ဆိုပြီးတော့ကောက်တက်ပါတယ်ခုနကပြောလို့ပါပဲ open file အနေနဲ့အားသာချက်တခုရတာတယ်အနက်ကိုနောက်ထပ်အားနာချက်တခုပေးဖို့အတွက်ဒီကင်းဆိုင်ဘက်ကနေပြီးတော့ပွန်းကိုတက်လာပါနောက်လှည့်ကြလို့ရှင် H5 ဆက်တက်မယ်ဒီG6ပုံးပရက်ရှာပေးမယ်ဆိုပြီးတော့လှုပ်ပါတယ်ဝင်းဒီ 7 H5 Bishop F7 ဒီနားမှာတခုရှိရာဒီ H5 တက်တာကို G6 H5 ဆိုပြီးတော့စားလို့ရှင်မကောင်းပါဘူး အဲ့ခါကြလို့ရှင်နောက်ထပ်ထားကုန်တဲ့တစ်ခုကိုအနက်ကသူကိုယ်တိုင်ဖွင့်ပေးလိုက်လို့ဖြစ်သွားပါလိမ့်မယ်ဝဲထဲမှာတော့ Bishop F7 ရွှေ့ပြီးတော့ G6 ပုံပြန်ကားတယ် H6G6 Bishop H6 Queen E3 Bishop ကိုစားမဲ့ချိန်နာတယ်ကင်းက 7 ကင်းနဲ့တက်ကားတယ် Queen F4 Rook E8 Rook E3 Knight E6 ကိုယ်ကတော့ဒီနေရာမှာ knight d6 မရွှေ့ဘဲနဲ့ queen d6 ရွှေ့ပြီးတော့ဒီအဖြူရဲ့ active ဖြစ်နေရဲ့တောင်းကျနေရဲ့ queen ကိုလဲတင်တယ်ဆိုပြီးတော့ပြောပါတယ်လဲဖို့လုံးတင်တယ်ဆိုပြီးတော့ပြောပါတယ်ဘယ်မှာကတော့ knight d6 ဆိုပြီးတော့ queen ကိုလှမ်းချိန်တယ် queen g4 queen ကိုအသားလေးတစ်ကွက်ရွှေ့ပြီးတော့ရှောင်းတယ်ပြီးတော့မြင်းကိုခံပြီးတော့နောက်က queen ကိုအုပ်ွက်ယူရပါတယ် Knight F8 ကွင်းချင်းတိုက်တယ် Knight F5 ဒီကွက်လေးကတော့ကောင်းပါတယ်ကွင်းချင်းအလဲမခံဘူးဆိုပြီးတော့မြင်းကြီးနဲ့ပိတ်ခံလိုက်တယ်နောက်လဲကြလို့ရှင်ဂျုံလို့ရှင် A6 ကနေပြီးတော့လာချက်မယ်ဆိုပြီးပြင်ပါတယ်ဘီရှော့ C5 Knight A6 check ကင်းချီ 7 Knight F5 check ကင်း F7 Knight A6 check ကင်းချီ 7 Knight F5 check ဒီနားမှာ ကျွာသုံးကောင်းမကထက်လဲလဲရွှေ့ပါတယ်ဒါကတော့အဲ့လိုမျိုး position ကိုထက်ခါထက်လဲလဲရွှေ့နေမဲ့အစား wing expose ဆိုပြီးတော့ရွှေ့တာပိုကောင်းတယ်လို့ပြောပါတယ်ထက်လဲလဲရွှေ့လို့ရှင်ကအခုခေတ်ဆိုလို့ရှင်တော့တစ်ဖက်ကတည်တောင်းပြီးတော့တည်ကြသွားမှာပါတကယ်လို့ wing expose ဒါရွှေ့ခဲ့မယ်ဆိုလို့ရှင်က E5ရဲ့ဒီ H5ရဲ့ကပွင့်နေပြီးတော့ဖြူကရတာရဲ့အတွက်ကြောင့်မလို့နောက်ပြီးတော့ဘီရှော့တေးရဲ့ဒါဂွန်ရဲ့ကပွင့်နေရတဲ့အတွက်ကြောင့်မလို့ဖြူကတာရပါတယ်ဖြစ်နိုင်တဲ့ရွှေ့ကွက်တွေအနေနဲ့ Rook E6 Knight G4 Bishop E7 F4 Bishop D3 Rook D3 Knight G6 Queen A6 check အဲ့လိုတွေကစားပြီးတော့ဖြူကတာရနိုင်တယ်ပြောပါတယ်ကင်းက F7ကိုရှောင်လို့ရှင် A7ပုံစားခံရမယ် တကယ်လို့ခြားွက်တွေရွှေ့လို့ရှင်လည်းဒီF1ကရှေ့တက်လာပြီးတော့နှကောင်ခွာမယ်အဲ့ွက်တွေသရက်တွေအများကြီးချိန်ရောက်ထားနိုင်ပါတယ်ဘယ်ပြန်ကြည့်လိုက်မယ်ဆိုရင်တော့ဒီနေရာမှာ Knight F5 check ဆိုပြီးတော့ပြန်ချက်တယ်ကင်းက 7 Knight A6 check ဒီနားမှာလည်း Knight A6 check နဲ့မချက်ဘဲနဲ့ Queen H4 ရွှေ့တာပိုကောင်းတယ်လို့ပြောပါတယ် ဒါရဲ့ absence machine ရဲ့ပုံကဖြူကကွင်းရဲ့ bishop ရဲ့နှကောင်နဲ့ချိန်ထားတယ်အဲ့အတွက်ကြောင့်မလို့အနက်က rookie ဆိုပြီးတော့တက်ကာပါပဲရပါလိမ့်မယ်တကယ်လို့ဒါဒီနေရာမှာ
Nowadays, I say chance of your maiden to Piawa Lime. Gaya, now so be lushing, Gwene, Tibetan la chame, bought up ye lushing, Giseva Pian chame. Yet ah, if I only chat high at the time low, Gaya Peuma was a machine when I knew about Lime. The Gallo Rookie says trigger my solution. Rook at 3, 28, G3, 97, 90 says check, Gang E8. Sashi being Kasabi yo, Pua Dayali may be all by Nagia, Santa Mapi in the eye, and it up here be all Pua Kaunia Gonoa, Daisema, Bongi better near the Jamlo, Pu Miai Dawai, Dini Tama Where am I? I did say check so we are chat high. Genji 7 Kuna Pio Lube. Cookie Pianway solution or Tongao Lao Shui solution, 3-4 repetition at the Pagati Tang Solo Yamaba, Time at Akegaro Mayabao. Ajamlo, Dinyama, Tongli Gaudi Shui Nibi Mele, the Yame Pio Agebao. No Honia, Pamia, Mamila, Sifo repetition lam the U, Akega Rua Shiwai, Chakao Shui Maso lam the U, the Jai Loso Wai. Where Saji Limezo not Dinyama Pua? Nida Five Chat Sovio. Such a day. Genga 7. 9 days is check. Genji 7. The short days Jesus. Who le maharo, tat le le chan ni ya ni biyo piwa piang le biyo kasa wae. Lo zai ma, kwen o kwen na sa lu shen, nye na piang sa me lo ta re. Na biyo bishom na yata o sa me che na wae. Edwa jam lo. Kwen days G4. 9 days G4. Rook days E3. Dinama to Gushia, Bishona Yatane, Lelushin, Damezo Yo Bishona Yatau, Dwasalo Miawau, Nama Yataia, Saka Mava Elo Play Saka Lushin, Gaune Wawalime Ajamlo Yatane Yatau, Sare F days E3 Gentes Jesus 9 days F6 Gauni Leper Sajane, Shinle Piawa, Timaro, Pua, Bonacount Dane And game go, yaw lie. Bishop B4, D3, Knight E6, King F2, H5, G4. Gundaro Dinyama, G4 Mata Deng Lupio Wai. Who gongi ni tau the chatting resolution? Yeni, Bishop Dia, Mina Beast Dia to Wabe, Puma Pondagong da Yashi Yawai. ဒီလိုနေသားမျိုးမှာဖြူနေနဲ့နိုင်ရဖို့အတွက်ဆိုလို့ရှင်တောင်ပန်းနှစ်ဖက်လုံးမှာပုံးနေကိုခြံထားတယ်မှာပွဲရလိုမျိုးခြေဖို့တက်ပြီးတော့ပုံးကိုလဲဖို့မလုပ်တယ်မှာဘာလို့လဲဆိုလို့ရှင်တော့တကယ်လို့ဒါဒီကင်းဆိုင်ကပုံးနေပျောက်သွားခဲ့မယ်ဆိုလို့ရှင်ကွင်းဆိုင်မှာပဲပုံးနေကျန်တော့တဲ့နေသားမျိုးမြင်အောင်ကြည့်မယ်ဆိုလို့ရှင်ဒီနေသားတရေကြဖို့ရမ်းများပါတယ်ဖြူနေနဲ့ နက်ပေါ်နေကိုသူ့ပေါ်နေနဲ့အကုန်လဲပြီးတော့ပတ်စ်ပွန်းတကောင်ထုတ်နိုင်ခဲ့မယ်ဆိုလို့ရှင်အောင်မှာနိုင်မှုမလွယ်ပါဘူးဘာလို့လဲဆိုတော့နက်ဘက်မှာဝီးနက်စ်တကူပဲအားနဲ့ချက်တကူပဲကျန်တော့မှာဖြစ်တဲ့အတွက်ကြောင့်မလို့ပါအဲ့လိုမျိုးကွင်းဆိုင်ဘက်ခြမ်းမှာပဲပေါ်နေကျန်နေရဲ့နေသားမျိုးထက်ကင်းဆိုင်ဘက်ခြမ်းမှာပေါ်နေကောင်ထားလာတာပိုပြီးတော့ကောင်းပါတယ်ခုနကပြောလိုမျိုးဖြ
weakness နှစ်ခုနဲ့ pressure ပေးလို့ရပါတယ်ပို့ပြီးတော့အနိုင်ကစားဖို့လွယ်ကူပါလိမ့်မယ်ကွန်ပျူတာကတော့ဒီနေရာမှာအကောင်းဆုံးရွှေ့ပြန်နေတဲ့ King of 3လို့ကွန်မျိုးရွှေ့တဲ့နိုင်ပြောပါတယ်ရွေချက်ကတော့ဖြူကသူ့ရဲ့ King side ကជីပွန်းပွဲရလိုမျိုးရှေ့တက်ပြီးတော့လဲမကစားတာပါအဲ့ခါကျရင်ဖြစ်နိုင်တဲ့ရွှေ့ကွက်တွေက Knight G5 check King E2 Bishop E7 Knight E7အဲ့လိုတွေကစားပြီးတော့ဖြူတာလိမ့်မယ်ပြောပါတယ်ပွဲပြန်ကြည့်လိုက်မယ်ဆိုရင်တော့ဒီနေရာမှာဖြူက G4 ဆိုပြီးတော့ကောက်တက်တယ် H4 အနက်ကရတဲ့ခွင့်ရေးကိုလုံးဝလက်လို့မခံမဲနဲ့ပုံချင်းလဲခဲ့မယ်ဆိုရှင်တည်ကြသွားမှာပါအဲ့ခါကျရင် Knight Days G4 ဆိုပြီးတော့ပြန်စားမယ်ဖြူနေနဲ့နိုင်အောင်လုပ်ဖို့ကလုံးဝမလွယ်ပါဘူး
Where am I? H4 is your counter library. The H4 is going to go to the alarm of your debau. Time I'm a pin I'm out. I'll lose all the number of games in the other jam lower. Night H5. Bishop D6. Genji 2. Pure 2 again or lunch out with your H3 quaggo lame. Being H4 up on some as we are change out our way. C5. Naga, Santa, Navy, Bonnie, Dalai. Now let Alushin. D4 set up your. The desk web bishop yet, Tagonel, payments of your PNI. Bishop F6. Pure, Elumu, payment again. Bishop go shall now buy. Inama, not who do yarrow. King H3 is of your higher dance relay yarrow. Eka dying. 95 check. King takes H4. Bonagong yame. I dad recheck. Hello, you guys are your pure Taya Wale, man. Well, here, Bianchi Lime Resolution, or Tiniama. Bishop F says, will be your pure Shaunare. Hello, Shaunina, they be your H. Bobo, Bishop Nesame, chain Avare. 95. Naga, Nina, Bacon, I. Bishop Days G5. Pure, to Bishop Ned, me and you, Gauss up like there. Gundaro Diniama, Elumu, Yena Bisham de Lera, to who they lost regalo so by. Palo Lezoche, the Galumia, Pua, Bisham C. Drido, Guamu, Nabian Soloche. H3 check, King H1, Knight at 3. Sabian Gazavio, Pugena, Chalema, Baby Wabio, the Jaw, and I Nesso Bio Bio by. Dua di Lulisa Shriva by. Knight at 4 check, Genji 5. Knight is H3, Genta is G4, Knight F2 check, Genji 3, Elori, Sakazabio, Pugena, Lomiawe, Pimaba. Nabio Dilonia Mioma, Pua, Yamio, Genji Duzo Bio, Shremiamu, Pikain, Shonan, Shonan, I'm I. Knight is Roach as of your Chalai Lushin, Mio Kawai, Kenya, Nabian So Ame, Ekadai, Mien Saka Ame. My name is Long Bawa Maba. Because I wear the anti resolution or Diniama. Bishop Days G5 is over your Bishop Nam Yen and Lay. Gang Days G5. Gang H3. Bishop E5. Yodia G Lilotion or Ne Bishop Ga. Tune in to a line I may land on you. Gong Beta Nime. Yeah, Trap Loga, Kalaya Rilo, Tenzi Hashi Yuai. Time at Tramma Mi Wow. Night at Fu. Pua, Mione, Bishomne, Lam Lazo in Mayae. The Galumia, Naga, Bishomne, Mio Lazae. Bone Piazza, Kene Piazza, Piloshin, Ibaga, Hbopoa, Saka, Maba. Adamlo, Mienu, Masana Mene, Naga, Laji Yawae. Devo. The Mio Gawai, Bone, Landite. Night is check. King F6, E days D4, C days D4, Knight C5. In our mouth, you are draw lead the hour, Bobby. Lords Emma, H4 bone, gain as some as will be your air. Your mien, be seven bone, some as will be your air. In the quad behind air, change out our eye. Gain G5, H4 bone, got way both on here like there. In our mouth, the pushy ya. Gain at H4 bone, be in the garden air. Be set up in new made lotion. 97 checks will be your quarter low low yawai. Eka Dalushin, Gain Shaw Nane, me and Bishop Yet Lame, Pilushin, H. Wobon Sakame, Basbone, Winter Yu Yor Pua Naimawa. Adamlo, Diniama, Nagam Yu Mamau Mene, Gain a Bon Big Aba. 98 B7, Bon of B Layae, Gain a Fool, 95. Inama not who should do yarrow. Get his age was over your bone yen sale yabai. Where am I? 95 is over your street eye. Bishop F6, Knight C6, King E3, Knight is A7. When I got bone yarrow, never mamma she your bow. Laws am I? A bone and B bone air, but bone a pure wabi. Get E2. Nice is this. Bishop, yeah,
Di kwen sai bai chan la ka nai me kwa di gong lo lan chou lai de. Gen day si du. A4. Di na ma kung da A4 time da di wane. Night before check ne yin chet da po kao ne biao bai. Ae ka cha lo shin na ken ya D3 yo B3 yo kwa di yo. Pong ni yo la sa lo miyao thay na nai me. Na biyo nao le yi ma di A4 lo le ne trong lo ya ba le me. ပွဲမှာတော့အေဖိုးဆိုပြီးတော့တစ်ခါတန်းတက်ပါတယ်။ရေးတိတ်စတီ3နိုင်ဘီဖိုးချက်ဒီနေရာမှာအခုလိုမျိုးချက်တာရေးကြည့်ပါတယ်။တကယ်လို့ဒါအခုနေအဖြစ်ကလောဂျီနဲ့အေဖိုးဆိုပြီးတက်လိုက်ရင်ငါကကင်းစီ3ရွှေ့ပြီးတော့ပွဲကတရေဖြစ်သွားနိုင်ပါတယ်။ဘာလို့လဲဆိုလို့ရှိရင် နောက်လေမှာနက်ကလည်းဒီပုံးကိုတုံးပြီးတော့ကွင်းယူမယ်ဆိုပြီးချိန်ရောက်တာရဲ့အတွက်ကြောင့်မလို့ပါအဲ့ခါကျတော့ငင်းတဲ့ပုံးကိုစားရမယ်ပျောက်တဲ့ပြန်စားကင်းတိတ်စ် H4 ကင်းရလိုက်တက်ပြီးတော့ကင်းတဲ့ဒီဘက်ပတ်စပွန်ကိုကောက်ထိန်လို့ရပါတယ်ပြီးလို့ရှင်ဒီဘက်ပွန်ကိုကြတော့ဒီပျောက်နဲ့လဲပြီးတော့ကစားလို့ရှင်တရေဖြစ်သွားမှာပါပွဲပြန်ကြည့်မယ်ဆိုရင်တော့ဒီနေရာမှာ9B4 check ဆိုပြီးတော့ရင်ချက်ထားပါတယ်အဲ့လိုတန်ပုံနဲ့ချက်လိုက်တဲ့အတွက်ကြောင့်မလို့ကင်းကြီး2ဆိုပြီးတော့ရွှေ့ရယ် ဒီ3ပုံးကိုစားကင်းတဲ့ပြန်စားအေးစစ်တက်ပျောက်စီ5အခုနေထားကတော့ခုနကလည်းမတူပါဘူးအဖြူကတောင်ပန်းနှစ်ဖက်ပတ်စပွန်3လုံးဒီပျောက်ကတကောင်ထဲနဲ့ထိန်းနိုင်မှာမဟုတ်ပါဘူးဒီနေရာမှာ G5 ไนเจสอี7ဖြူဟာဒီပုံးကိုကာဖို့မိရယ်ဆိုပြီးတော့ပျောက်ကိုအရင်ကောက်စားပါတယ်ဒီ3နိုက်ဒီ5ဒီနေရာလေးမှာပဲနံပါတ်ကရှုံးပေးပါပါတယ်တကယ်လို့ဒါအခုနေဒီ2ဆက်တက်မယ်ဆိုလို့ရှင်ဖြူမြင်းက C3 ကွက်ကနေစက်ဒီ1ကွက်ကိုလာမယ်ပြီးလို့ရှင်ဒီ B2ကို F2ကိုကွက်တရားနေပြီးတော့ဟိုကဒီဘက်လှက်ဘက်ခုံပြီးတော့လော်ကိတ်လုံးလိုက်ဒီ1ကွက်ကိုကာလိုက်နဲ့ကစားပြီးတော့ဒီပုံးကိုတက်လာလို့မရအောင်ထိန်းထားလို့ရပါတယ်တက်လာတဲ့ကောက်စားပြင်ပါပါအဲ့လိုမျိုးကစားနေတဲ့အချိန်မှာသူ့ရဲ့ passport နေကိုတွန်းပြီးတော့ကွင်းတက်ယူပြီးတော့နိုင်ရနိုင်ပါတယ်အားကြောင့်မလို့ဒီနားလေးမှာပဲနံပါတ်ကအရှုံးပေးပါပါတယ်ဒီနေ့ပြောခဲ့ The First World Chess Championship 1886 Match ရဲ့ Game Six Review စီစဉ်လေးကိုတော့ဒီနေရာလေးမှာပဲရလိုက်ပါမယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ